အဒနာပိယဇိညာဝကေယနာသောရခိတံဘုရားကတော့လောကမှာမိမိကိုယ်ကိုမိမိရှိခင်တယ်လို့ဆိုရင်လည်းဘာလို့ငါမှလဲဆိုတော့တရားတွေကုသိုလ်လုပ်တယ်လုပ်ရမယ်တဲ့ကောင်းကုသိုလ်ကောင်းကုသိုလ်ကောင်းမှုလေးကိုများများဆောင်ရွက်ရမယ်လို့ဆိုတယ်မိမိရဲ့ဘဝမှာဒီဘဝဆိုတာလေးတစ်ခုရပြီဆိုရင်သူဘဝဟာအသုံးပြုတတ်ရင်သိပြီးကောင်းတယ်ဒီဘဝဒီဘဝကိုအသုံးပြုတတ်ရင်သိကောင်းတယ်အသုံးမပြုတတ်ဘူးလို့ဆိုရင်ဘဝဉာဏ်လုံးသိကောင်းတယ်အသုံးပြုတတ်တဲ့ပုဂ္ဂိုလ်ရဲ့ဘဝဟာသိကောင်းတယ်ဘာနဲ့အသုံးပြုတယ်လဲသီလနဲ့အသုံးပြုတယ်၊သမာဓိနဲ့အသုံးပြုတယ်၊ပညာနဲ့အသုံးပြုတယ်။သီလ၊သမာဓိ၊ပညာစယတ္တဣတိသူတုပါဝိတ္တဆိုသည့်အတိုင်းသီလစသမာဓိနဲ့ပညာဝယ်အဆုံးဆိုတဲ့ဒီသစ္စာ၃ရပ်ကိုမိမိတို့တဏ္ဍာထဲမှာစောင့်ထိန်ခြင်းဓမ္မနဲ့သီလဆိုတာစောင့်ချောက်တယ်ကာယကံသုံးပါးနဲ့ဝစီကံ၄ပါးကိုလုံးကျုံအောင်စောင့်ချောက်တာကိုသီလလို့ခေါ်တယ်။အဲတော့သီလတရားတွေရှိပြီဆိုရင်အဲ့ဒီသီလကိုအခြေခံပြီးတော့တတိပဒံဆိုတဲ့သမာဓိလုပ်ပြီးလုပ်ရ။တတိပဒံတရားတွေကိုပါထုံရတယ်။ကာယဝိရိယစိတ်ဓမ္မဆိုတဲ့တတိပဒံတရားတွေကိုမောရကာယဥပဒနာတတိပဒံဟောမူရာကဒီအခုတရားလေးထန်တာနေတဲ့အချိန်မှာပေါ့ခန္ဓာကအမြဲတမ်းဖောက်ပြန်မှုပေါ်လာတတ်တယ်အမျိုးမျိုးသောဝိညာဉ်တွေထင်ရှားတတ်တယ်ထို့ထို့ခန္ဓာကဖောက်ပြန်မှုပေါ်လာခြင်းရှိသောတို့ပေါ်လာတဲ့အာယုန်တဲ့ကလေးကိုတတိနဲ့ထောင်ပြီးတော့ကြည့်ရတတိနဲ့ထောင်ပြီးကြည့်ရစိတ်ကအဲ့ဒီပေါ်တဲ့နေရာကိုတတိနဲ့ကပ်ပြီးကြည့်ရတတိဆိုတာသံဃာတတိမြင့်ခင်နဲ့ကြည့်ရမေဆာတတိမဟုတ်ဘူးသံဃာတတိမြင့်ခင်နဲ့အဲ့တော့တတိမြင့်ခင်တို့ဖြင့်ကိုယ်အမှုအပေါ်မှာဒီဇိုင်းမှန်မှန်ကိန့်ခတ်ပြီးတော့ကြည့်နေမယ်ဆိုရင်ဘုရားရှင်ကတော့ဒီတရတဏ္ဏနဲ့ဒီနေ့ဓမ္မကိုတဏ္ဏနည်းကလေးလောက်ဒီဥပဒနာမျိုးတို့ရဲ့ခန္ဓာအစဉ်ကိုတတိတံပဇိညာရှင်ပြီးသုံးသပ်နေမယ်ဆိုရင်တဲ့ဒုပုဂ္ဂိုလ်ဟာအသိရှင်ရာကျုံတဲ့အကြောင်းကိုဘုရားဟောတယ်ယောဇဝဒသတ္တံဇီဝံအဘတံဥဒယဘယံဧကံဇီဝိညံဇီယံပတ္တံတောဥဒယဘယံဒုတိယကယောဇဝသံဗြဟ္မံဒီဝေဒုတိနောဟိမဝိရိယောဧကံဇိဝိတံယောဝိရိယာရံဘဒောတလံပဋ္ဌာနပိုက်တသစင်ထာရတွေ့တယ်ယောဇံပုဂ္ဂလောအချင်းပုဂ္ဂိုလ်သည်ယောပုဂ္ဂလောအချင်းပုဂ္ဂိုလ်သည်ဝါသတရနိတ္တယကလပလောဇိဇိမယတေကိဟုဘုဒ္ဓယမေဖြင့်ချင်းချင်းချင်းစွာသောတောတရားကိုအဘဒအဘသံတော်မသိမမြင်ပါဘဲနဲ့ဝန္တတရာနဲ့တရားကလာမလို့ဒီဒီမြအသိချင်းနေရအနတိယောမမြတ်ဒီသာလင်ဒီယေဒီပုဂ္ဂိုလ်မဆိုတော့ယဟန်မင်းပြေဖို့ဒီပဲဖြစ်ဖြစ်ယေပုဂ္ဂိုလ်ကအနတရာအသိရှိနေပဲညာတော်လေတဲ့ဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့ဖြစ်ချင်းပြင်းချင်းဒီခန္ဓာကိုမသိမမြင်မဲနဲ့အသိရှိနေရရင်သူပုဂ္ဂိုလ်ကအသိရှိရဖို့မနေဘူးတဲ့အလကားပဲအဲ့ဖြစ်ဖြစ်ဒေဝမတိမနာပဲတေကတေယရှိပင်ကြီးညာအလကားဒီလို့မိန်တော်မူတယ်။ဒါမြတ်စွာဘုရားမိန်တဲ့စကားလုံးလေးလောကလည်းမသောကတဲ့ဖြစ်နေတဲ့ဗရန်ဇာတိတို့လူပုဂ္ဂိုလ်ယတိကတာလေးဆိုးလိုက်တဲ့အခါချင်းသောကတွေငြိမ်သွားတာ။ဩလောကမှာခန္ဓာရဲ့ရုပ်တဏ္ဍနဲ့ပရမတ္တံသတ္တုရဲ့ဖြစ်ချင်းဖြစ်ချင်းကို
မသိမမြင်ပါမဲ့အသက်တရားရှင်များတော့လဲအလကားပဲနေဒီပုဂ္ဂိုလ်ဒုတိယဘက်ကယောဂမရဒီပုဂ္ဂိုလ်ကဒုတိယဘယံဖြစ်ခြင်းဖြစ်ခြင်းသံသဘောတရားကိုမတံပတ္တံတော်သိမြင်ကြမယ်ဖြစ်ဖြစ်ရဖို့သိမြင်ကြမယ်ဆိုဧကံတရက်တဏ္ဏဉ္စမေဓမ္မရလေးမှာဇေစုရအသိဉာဏ်ရအသိယုံရသည့်တာလင်းတည်းဘုရားကစေတနာတို့စေတမီးတို့လောကမှာမြည်သည့်ပုဂ္ဂိုလ်မယ်ဆိုအသက်မိမိတို့ရဲ့ခန္ဓာငါးပါးအယုန်နဲ့နှစ်ပါးတို့ပေါ်မှာလေပြင်းနေတဲ့သဘောပြင်းနေတဲ့သဘောလေးကိုတရက်တဏ္ဏနဲ့ဂလေးလောက်မှာမြင်နေခဲ့မယ်ဆိုဒီပုဂ္ဂိုလ်ကအသက်ရှင်ရကြောင့်နဲ့တဲ့နောက်ဆုံးတရက်တဏ္ဏနဲ့ဓမ္မိဇ္ဇနာတဏ္ဏကြီးအဲ့ဒါလောက်တူပြတဏ္ဍာရီခန်းလောက်ကစအဲ့တလို့ပြနောက်ဆုံးမှာလက်ဖြောက်မြင်ပြီးအဲ့တလောက်ထိကိုဘုရားကဒီတရားနဲ့ပတ်သက်ပြီးမိတ်ဒီလက်ဖြောက်တဲ့ဒီလက်ကလေးမျက်စိတမိတ်လျက်တပက်ခိတ်ခိတ်မှာခန္ဓာရဲ့ဖြင်းချင်းဖြင်းချင်းကိုမြင်နိုင်မယ်ဆိုရင်တော့ပုဂ္ဂိုလ်ဒီလိုဖြစ်ရကျွနဲ့တယ်လူပိခတ္တကံအလယ်လမ်းမှန်ရကျွနဲ့တယ်ဒဂရမတိကြောင့်ဘုရားမှာပေါ့သုလဗန္ဓကသုလဗန္ဓမဟာသုမဟာဗန္ဓကမထေရသုလဗန္ဓကမထေရအတိသက်စွာဘုရားမဟာဗန္ဓကမထေရကြီးကတော့သူတည်ပြီးတော့သစ္စာလေးပါးပြီးတော့ယဟန်တော်ဖြစ်မြေထုတ်တဲ့ပုဂ္ဂိုလ်ကတဝါရင်းလုံးကာဏတဘက်ကိုရုတ်ခိုင်းမိများတော့လဲမင်းရလို့အလကားပဲစွန်းစားတော့မခေါ်ဘူးသူအဲ့ဒါတော့ဒီအကုန်လုံးတဲ့ပုဂ္ဂိုလ်ကမင်းအလကားပဲအလကားရှိနေကောင်းပဲဆိုပြီးတော့ဒါပေမဲ့ဆိုဖေကနောက်ဆုံးမှာဆွမ်းကဆွမ်းသာသပြီးတန်ခါပန်း900ပြင်းတဲ့ခါ4000 4000 4000 4000 4000 440 49ပေါ့တပါးလုံးနေတဲ့ငါတတန်ခါ900တဲ့ကဘယ်အသိတော်မူတဲ့ကြောက်ရတဲ့ကံကြတော့အဲဒီသွမ်းသားနေတဲ့ကံကြတော့ဇူလဗန္ဓကမပါတာဘုရားတိသို့သောဇူလဗန္ဓကကြီးဘုရားမကြွခင်လေးမှာဘုရားကနောက်ဆုံးမှကြွသွားတာဟုဇူလဗန္ဓကထံရောက်ရှင်သာဇူလဗန္ဓကဒီလောကမှာဖြစ်ဘုရားဘယ်လိုသိတော့ဒီတော့ကိုကသွမ်းသားတော်မခေါင်းဘူးဒီတော့ရှင်နီကောင်ဆိုပြီးတော့အဲ့ဘောနိဗ္ဗာန်မှာရှင်နီကောင်ပဲအလကားကောင်ပဲဆိုပြီးဆွမ်းစားကွမ်းစားတော့တပြီတော့မခေါ်ဘူးညာတော့ယေသာဗန္ဓကသုလဗန္ဓကတဲ့တဲ့ကိုကြောင်းရင်ကံဘုရားကာနာတဲ့ဝင်ရောက်သလားငါဘုရားကိုကြောင်းရင်ကံပြီးသာရတဲ့ဝင်ရောက်သလားလို့ပြီးဆက်စွာဘုရားကိုကြောင်းရင်ကံပြီးတော့တပြီတော့သာရတဲ့ဝင်ရောက်တာပါဘုရားဒါဆိုအသိမှလူလက်ဖို့အကြောင်းမရှိဘူးငါဘုရားခွင့်ပြုတဲ့ကောင်ကဘယ်လိုဆုံးမှနားတော့ဟောဒီလက်ကင်ွားလေးတို့ကိုဘုရားကရှင်းရှင်းပြန်ဆင်းပေးလိုက်အဖြူအောင်လေးလက်ကင်ွားလေးတို့ကဖြူအောင်လေးကိုရှင်းရှင်းပေးလိုက်တဲ့အခါမှာဘန္တကနဲ့အသိသည်ဒီဥစ္စာလေးကိုလက်လေးနဲ့ပွက်ပြီးတော့ဘရန်သောဟာရဏဘဇောဟာရဏဘဇောဟာရဏလို့သုံးတာပြီးမြေကွာဘုဒ္ဓကနဲ့ကမြေမုန်းလေးတန်းနဲ့မြေမုန်းလေးတန်းဥပဒေမြေမုန်းနဲ့ဥပဒေအဲ့လိုပဲဆင်းရှင်းတာအဲ့တော့စင်ကြီးရင်းစင်ကြီးရင်းကြားလိုက်တယ်အဲ့တော့စင်ကြီးရင်းစင်သူ့မှာဖြစ်လာတယ်ဆိုတော့ဒီခန္ဓာကိုယ်ရဲ့ဒီလက်ကင်ကွာလေးကင်မှန်များလာတဲ့ကပထမရှုပ်ဝေးတဲ့ဖြစ်အောင်လေးကင်မှန်များလာတဲ့ကမြုံမှုတွေလင်းကြတဲ့ကရှုပ်ဝေးတဲ့အယောင်လေးတောက်ွယ်ပြီးတော့အနေနဲ့ဖြစ်ပထမဆာမုကြောင့်လေးအယောင်လေးပြောင်းလဲပြီးတော့မြုံမှုန်လေးမြစ်ပတ်သွားတာပေါ့။ကရင်ကရင်နဲ့လက်မှာကမြုံမှုန်လေးတွေရှိတော့အဲ့ဒါကိုမြင်ကြည့်နေရင်ဖြူထည်တွေပြောက်ပြီးတော့အော်အယောင်လေးပြောင်းလဲသွားပါလားသူမြင်လာတယ်။အရဇာအရဏရဇာအရဏရဇာမန္တယမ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 ယနဲ့ဖြူထည်ပြောက်ပြီးတော့ချစ်ချင်းမဲ့လေမလည်းနဲ့ကိုင်းထားတဲ့နေရာကအယောင်လေးပြောင်းလဲပြီးတော့အော်ပြောင်းလဲသွားပါလားပြောင်းလဲသွားပါလားပြောင်းလဲသွားတယ်ဖြစ်သူခန္ဓာကိုသွားမြင်ရခန္ဓာကိုပြမယ်ခန္ဓာကိုရုပ်တဲ့နဲ့ပါရမတ္တသတ္တဖြစ်ချင်းဖြစ်ချင်းကိုမြင်နေတဲ့သုတ်တဉ္ဇင်းကိုမြင်နေဩ
ဘာသာဝင်ကောင်ကအနာဂယဟန္တာဖြစ်သွားတယ်ဗျာ။ဇူလပန္ဒကအဘိညာဉ်ကိုနဲ့ယဟန္တာတိဖြစ်သွားချာ။ဘယံတိတော်မူတဲ့အခါမှာအဲ့ဒါဇောတကကိုအကြောင်းကြားတဲ့တက္ကသံဃာ900ပြည့်ပလောက်တပါးလိုပါသေးတယ်ဗျာ။သွားပြင့်လိုက်။ဇူလပန္ဒကတပါးကြာလိုက်တယ်။အဲ့တော့တက္ကတယောက်ကိုသူကအယံတယောက်လှမ်းပြီးလွတ်လိုက်တယ်။သွားလိုက်သွားပြင့်တော့အာကျောင်းတဲ့တခုလုံးမှလေးယဟန္တာတွေပြည်နေတာလေ။ဘယ်ဘက်ကဇူလပန္ဒကမတိမသိဘူးဆိုတော့ပြန်လာခဲ့တယ်။ဒါဆိုဘုရားနဲ့တန်ဃာတော်တွေပြည်နေတဲ့ကျောင်းလုံးပြည်နေတယ်ဘုရား။ဒါကဘုရားပြန်သွားလို့ဇူလပန္ဒကမတိဘုရားလို့ပြော။အဲ့တော့အရှင်ဘုရားဇူလပန္ဒကလို့ပြောတော့အကုန်လုံးကတန်ဃာတကျောင်းလုံးမှတန်ဃာတော်ဇူလပန္ဒကမတိအကုန်ထူးကြတယ်။ပြန်သွားတယ်ဇူလပန္ဒကမတိကျောင်းလုံးမှဇူလပန္ဒကမတိကြီးပဲဒါဆိုပြန်ပြီးတော့ဘုသူတရှိတဲ့ပုဂ္ဂိုလ်ရောကဲတပါးကိုဇူလပန္ဒကမတိအရှင်ဘုရားကြွတော်မှာဘုရားကိုလက်ကလေးဆွဲပြီးတော့ပြင်လိုက်ကွာလို့နောက်ဆုံးတော့ပြောလိုက်တော့အရှင်ဘုရားဇူလပန္ဒကမတိကြွတော်မှာဆိုအဲ့ဒါအဲ့ဒီတော့မှတန်ကြီးတဲ့ရန်တော်ကိုပျောက်ကိုယ်နဲ့ဖန်ဆင်းတတ်တာဟုတ်အဲ့ဒီတော့ဘာလို့ဇူလပန္ဒကမိမိရဲ့တဏ္ဍာနဲ့မှာအတိတ်ဘဝကပါရမီတွေဖြစ်ဖို့တယ်ဒီဇူလပန္ဒကမတိတူဘဝတမှုမှာတဲ့သူကဘယင်ဖြစ်ခဲ့တယ်။တိုင်းခန့်လဲလင်းတဲ့ခါမှာရွှေထွက်တာကိုရွှေထွက်တော့လက်ကံကွာလေးနဲ့အဲ့ဒါခန္ဓာကောင်းကိုအသာလေးပွက်သိမ့်နေတဲ့ခါမှာအယုံပြောင်းလဲသွားလို့မြေမှုတွေလင်းကျလိုက်တဲ့ခါကျတော့ရွှေတွေချွေးကြရွှေတွေကတ်နေတဲ့အတူတူအဲ့ဒါချွေးတွေနဲ့မြေမှုတွေနဲ့ကတ်တဲ့ခါအယုံပြောင်းလဲသွားတာကိုအဲ့ဒါကိုကြည့်ပြီးတော့ဘယင်ကြီးကဇူလပန္ဒကဘယင်အလုံးအော်မြုံမှုနေလင်းကျင်အပ်တော့ကြည်သာဖြူဖွေးသန့်ရှင်းတော့ဒီအဘဒေဟာအယောင်ညက်သွားပါလားဟောမမြဲတဲ့သဘောပါလားမမြဲတဲ့သဘောပါလားမမြဲတဲ့သဘောပါလားသုံးတန်နေတယ်တဲ့မြို့ပေါ့အဲ့ဒါစေမောမှာဒီလိုသုံးတန်လိုက်တဲ့ကုသိုလ်စေတနာသည်ဘလောက်အံ့ဩစရာကောင်းလဲဆိုပါရမဏေကံကပွင့်တဲ့ကံကိုဒီတော့ညီကုံနောင်ရင်းဖြစ်တာအဲ့တော့သန္ဒနာတဲ့ဝင်ရောက်လာတဲ့အခါဘယံကဒီလက်ကင်ဘွားလေးကိုသူအတိတ်ဘွားကဖြစ်ဖြစ်ဘူးတဲ့ကုသိုလ်လေးတွေကိုညီတော်မူရင်တော့ရေဆိုအနန္တဘုရားနန္ဒမြို့လေးကြတဲ့ပစ္စည်းပါလားလို့သုံးသပ်ခိုင်းတဲ့သုံးသပ်ခိုင်းတဲ့ယန္တာဖြစ်သွားကြတာအဲ့တော့ဘယံကအဲ့ဒီကိုရောက်တော့သုံးသပ်သုံးသပ်ဘွားကိုဘုံဝင်သုံးတော်ပြီးတော့ဇူလပန္ဒကသင်ဟောဒီတရားဓမ္မတွေကိုတရားဟောလိုက်အကုန်လုံးဓမ္မပန္နမကြီးအမဆောဗျာဘာမှမသိတဲ့ကိုယ်တော်မဟုတ်ခိုင်းပါနဲ့ဗျာအာဘဏ္ဍာခဏနေုံနည်းလို့မဟုတ်ဘူးတာဟိုကသူ့ကိုကြီးကယဟန္တာတော့ယဟန္တာအဘိညာဉ်တကုမရှိဘူးဒီဆုလပန္နကမကြီးကြတော့အဘိညာဉ်တကုနဲ့ပြည့်တဲ့ယဟန္တာဖြစ်သွားပြီအဲ့တော့စားလက်တလုံးနဲ့မဖက်လိုက်ရပါပဲနဲ့ယဟန္တာဖြစ်သွားတယ်ဒါတိုင်းပိဋကတော့အလုံးလုံးအာဝဆောင်ပြီးသားဖြစ်သွားကြဒီနေ့နှောင်းဝယ်ကောင်းတယ်သူရအတိတ်ဘဝပါရမီရဲ့ကုသိုလ်ကောင်းမှုဘုရားဆုံးမကိုနှလုံးသွင်းတဲ့တရားကိန်းနဲ့အဋ္ဌိယဖြစ်သွားပြီပေါ့လေယဟန္တာဖြစ်သွားပြီပေါ့အဲ့ဒီယဟန္တာဖြစ်သွားပြီပိဋကတော့ဟာအလုံးလုံးအရပြီလားအကုန်လုံးခန္ဓာကိုယ်ကိုကိန်းပြီးသားဖြစ်တဲ့ပိဋကသုံးပုံလို့အဲ့တော့ပိဋကသုံးပုံကိုဒုလုံငွေညီလို့နှောင်းလို့ဟောလိုက်တာအံ့ဩပဲကောင်းနေတယ်လူရှားခါလောက်တရားတွေဟောနေစွန့်နေစွန့်အားချိသွားချက်အဲ့ဒီမှာဘုရိုးတဲ့ဘုရားအောင်းသင်သွားညာညာညာတဲ့မှာပေါ့ဆလိုတဲ့ဇဂလုံးအနေငယ်သောရှင်လေးဘုရားရဲ့စွန့်အားလေးတွေနာယုံချင်းအနေငယ်သောရှင်လေးမှာတရားဘုရားရဲ့စွန့်မတဲ့တရားတော်မြေကိုတုတ်တဲ့စင်းချင်းဘောင်းချင်းအားထုတ်ချင်း၅မိနစ်အနည်းဆုံး၅မိနစ်၅မိနစ်ဘုရားကတော့ပြောတယ်တမန်နဲ့နာမကအစားတယ်ဒီနေ့ဘကနောက်ဆုံးလို့မပြောလဲဆိုတော့ဘုရားကဒီနွားလို့တည်းညင်းအဲ့ဒါတော့ဒီတရားနဲ့ပတ်သက်လာလို့ရှိနွားမကြီးဆံမနွားလို့ကိုချုပ်ကလေးညင်းညင်းချလိုက်နွားလို့တည်းညင်းလောက်ဒင်းလောက်တဲ့ဒီတရားလေးကိုအားထုတ်ဖြစ်မဲ့ဆိုရင်ဝိပဿနာဉာဏ်ဉာဏ်ပေါ်ခဲ့မယ်ဆိုရင်တဲ့ဒုက္ခကိုစိတ်ရအောင်တန်တရာအတွက်ယဟန္တာဖြစ်စီတဲ့ကုသိုလ်ပါရမီဓက္ခံလေးရသွားချတာဒီဘုရားသာသနာတော်မှာယဟန္တာမဖြစ်ရင်တော့မ
နောက်တဲ့ပုလင်တအစုစတော်ဘုရားရှင်လက်ထက်မှာဒီတရားတွေကိုပြန်ပြီးလုံးထိုင်ရင်လည်းပါရမီတစ်ဖြည်းဖြည်းပြည့်ပြီးတော့ယဟန္တာယောက်ျားယဟန္တာမိမဖြစ်စီနေတဲ့ကံတ္တတွေဖြစ်တာဟာတဲ့တက္ကရာမတို့ရေးဒါကြောင့်မို့လို့တရားဆိုတာဒီသစ္စာတရားသာမှန်ခန္ဓာညာယောတဲ့တရားတွေသစ္စာ၄ပါးထိုက်တဲ့တရားတော်မြတ်ကိုငြာယူခွင့်မှတ်သားခွင့်သုတ်တခွင့်စင်ချင်းခွင့်ရပါမယ်ဆိုရင်ထိုပုဂ္ဂိုလ်ဟာအနှင်းငယ်သောအရှင်နိမ့်မှတရားတတ်သည့်ဖြစ်ပင်များတော်လည်းကျေးဇူးသူများချာအလွန်ကျေးဇူးများချာတယ်။ယောက်တယောက်ဆိုတာအနှင်းငယ်သေးတဲ့ငယ်ဆိုပြီးတော့လည်းမမှန်သည်နည်းပြီးဒုတိယယောဇဝရဏတံဒီငယ်ကုတ်ပြူသောဟိယဝေရိယောဧကံဒီဝေဒီဝိတံသေယောဝိညာရမ္မတောတံဘေကဝေတန္တရာကိုဖိလို့မြတ်တဲ့ကုန်သောခြေသားခြေရင်းဘောရောသာပုဂ္ဂလအခြေပုဂ္ဂိုလ်သည်ဩရိယဘယံဖြစ်ခြင်းဖြစ်ခြင်းဖြစ်ပေနေတဲ့သဘောလက္ခဏာကိုကိုတိနောပြင်းဤဤဟုရောသာပုဂ္ဂလအခြေပုဂ္ဂိုလ်သည်ကိုတိနောပြင်းဤဤကမှပြင်းဤဤနေတဲ့ပုဂ္ဂိုလ်သည်ဝန္တန္တရာအတ္တတရားအနှစ်တရားကာလပတ်လုံးဇိသိဝိယအတ္တချင်းညံ့တဲ့ကြောင့်မမောသည်သာလင်သည်အရှင်ဘုရားပြီးမီနဲ့နေတဲ့လုံလဝရိယမရှိဘူးဘုရားနဲ့ဝတ်သက်ပြီးတော့ဘုသောလုပ်ငန်းဒီပေါ်မှာတက်တက်ကြွကြမရှိဘူးလုံလဝရိယမရှိဘဲပြီးမီကြီးနေလေးကြီးတဲ့ဘုရားတဲ့အတ္တတရားရှိပြီညာတော်လည်းအလင်္ကာပဲတဲ့ဂျေဇုမဲ့တဲ့ဘုရားပဲလို့ဆိုတယ်ယောဇာပုဂ္ဂလောခြင်းပုဂ္ဂိုလ်သည်ဩရိယဘယံဖြင့်ခြင်းဖြင့်ခြင်းသွားသောသဘောတရားကိုဝိရာရမတောတဏလုံးလာဝရိယတရားကိုရှင်းဆောင်ထားပြီးတကာလအကျိုးသာအထုတ်သည့်တဲ့ပုဂ္ဂိုလ်သည်ယောဇာပုဂ္ဂလောအခြင်းကမထံတွင်လုံငန်းဝင်လေကြည့်သောယောဂီပုဂ္ဂိုလ်သည်ဝိရာရမတောတဏဩရိယဘယံဖြင့်ခြင်းဖြင့်ခြင်းသောသဘောတရားကိုမတန်တော်မြင့်ခဲ့သည်ရှိတော်ဝိရရမတောတန်လကုန်တဲ့မငဲ့ကွယ်ပါပင်နဲ့လုံလဝိရတင်ပြီးတော့ကျိုးစွာအထုခြင်းကြောင့်ဖြစ်ခြင်းဖြစ်ခြင်းလက္ခဏာကိုမြင်ခဲ့သည်ရှိတော်ဧကံတရေတဏံနဲ့ဓမ္မနဲ့ကလေးမအစကင်းဇီဇီဝိရအစကင်းတို့အသက်ရှင်နေရမြင်ညောညံ့သည်တန်မီဘုရားရှင်ကရှင်သာရှင်သမီးတို့အရှင်ဘုဂဝန်သည်လောလဝရိယတရားရှင်းဆောင်နာမည်ကခန္ဓာယုံတမတေကာရတရားတို့ဖြစ်ခြင်းဖြစ်ခြင်းလက္ခဏာကိုတရေတဏံနှင့်ကလေးမှတကယ်လို့အသက်ရှင်နေမြင်ရခြင်းသို့ဘဂဝတိအသက်ရှင်ရယုံနေတယ်လူဖြစ်ရယုံနေတယ်တဲ့ဩဘုရားရဲ့ဆုံးမတင်ကသင်္ခွေလုံးလို့သင်္ခွေတဲ့နည်းနည်းတဲ့ခက်ခဲတဲ့အလုံးအလုံးတိမ်ဝဲနုံညာတိမ်ဝဲနေနေနည်းခက်ခဲတဲ့လူသားမန်တွေမသိနေဘူး။သာမန်ပုဂ္ဂိုလ်တွေဒီသစ္စာတရားတွေနားမထောင်နိုင်ဘူး။တဲ့တိမ်ဝဲလုံးတဲ့တရားမို့လို့သရပညာရှိတဲ့အမျိုးကောင်းသားမျိုးကောင်းသမီးတို့ဒါလေးသိနေတဲ့သရပညာမရှိတဲ့ပုဂ္ဂိုလ်တို့ဒီလိုတရားတွေနားလဲမနားနိုင်ဘူးတဲ့။ကျင့်လဲမကျင့်နိုင်ဘူး။မပြည့်လို့လည်းမင်းကုတ္တိတပုဂ္ဂိုလ်ပြင်းကြီးတယ်လုံးဝဝရိယမရှိဘူးတရားနဲ့ပတ်သက်ပဲပြင်းကြီးနေတယ်ပြင်းမြင့်ကြီးနဲ့ဘာမှစိတ်ထဲမှာကောင်းတဲ့အာယုန်ဒီပေါ်မှာနှလုံးမကင်းဘူးခန္ဓာစဉ်ကိုတတိတံပတိဉဏ်ချင်းပြီးမတုံ့မတတ်မစင်မချင်းမပေါ်မမြားတဲ့အတွက်တရားသူဘုရားအသက်ဒီရှင်ပင်ညာတော့လေအလင်္ကာပါပဲအတ္တနာရှိနေတာတန်ဖို့မဲ့တဲ့ဘဝဖြစ်နေဒီပါ။အာရေလိုတော့ဘုရားဆုံးမလို့မချစ်လက်ချင်းလို့ရှိ။အဲ့တော့မြတ်စွာဘုရားကြီးဟောပေါ်ညွှန်ပြတော့တရားတွေကိုနာယူခွင့်မရဘူးသုံးသပ်ခွင့်မရဘူးဆင်ញင်ခွင့်မရှိသေးဘူး။ဒုက္ခကလူဖြစ်ပင်ညာတော့လေအလကားပဲ။အရာမြတ်စွာဘုရားဆုံးမတဲ့တရားဆိုတာပိဋကဘုံကလာရှိတဲ့တရားပိဋကဒုမေမြတ်ကလာရှိတဲ့တရားလို့နာမတ်တဲ့သုံးပါးနည်းဘိမာနည်းဒီကရှိ
ဟုတ်တယ်နေ့ကအချိန်တန်းပြီးတော့မိဓမအဖြစ်ခံရရဲ့ရုပ်တရားနဲ့ပရမတ်တန်ခါသို့ဘုံမထိုးထိုးထွန်းထွန်းဘုံဘုံဘုံပဲသုံးသပ်နိုင်မှုစဉ်းရင်နိုင်မှုပေါင်းနိုင်မှုအားထုတ်နိုင်မှုထိုပုဂ္ဂိုလ်သည်ထိုစေတနာကုသိုလ်စေတနာဘဝသိလကုသိုလ်ရဲ့စွမ်းအားထုတ်ကြဘုရားဆုံးမတဲ့တရားတော်မြတ်တို့ပေါ်မှာသုံးသပ်ဆင်ခြင်ခွင့်ရတဲ့ပုဂ္ဂိုလ်တွေရပြစုံဘဝသံဃာဘဝအတွက်ကျေးဇူးတင်များတယ်။ဘာဖြစ်လို့ပါရမီဆိုတာဖြစ်တယ်။ပါရမီဖြစ်တယ်မှာဖြစ်တယ်။ပါရမီဆိုတာမဖြစ်တယ်ရင်မဖြစ်ဘူး။ဖြစ်ရတဲ့ပါရမီကိုဒါနပါရမီတို့သီလပါရမီ၊ခန္တီပါရမီ၊သံဃာပါရမီ၊ဓမ္မပါရမီစတဲ့ပါရမီစင်အစွန်ချင်းကြီးနေဒါတွေကိုအသုံးပြုရတော်ဝါစီနီလိုအဲ့တော့အညာရတဲ့မှာဘုရားဆုံးမတဲ့တရားတော်မြတ်တို့မိလိုကနိုင်မူဒီမသားချင်းသုံးတာဇင်းကြီးကြီးဘာများကြီးအားထုတ်နေရှိတဲ့ပုဂ္ဂိုလ်တို့ဒီဒီခန္ဓာရဲ့တရားလေးခန္ဓာတရားသစ္စာတရားလေးကိုအနည်းငယ်သောအချိန်မှာနိုင်မူမသားရပင်ညာတော်လည်းပဲဘဝပါရမီရောက်သွားကြတယ်ပါရမီရောက်တဲ့ကုသိုလ်ဖြစ်သွားကြမြေဒါနာမှာဒီဓမ္မတွေကုသိုလ်ဓမ္မတွေကုသိုလ်တတ္တိတွေကုသိုလ်ဆွမ်းအားလေးတွေသစ္စာတိတဲ့ခန္ဓာဒုက္ခသစ္စာကိုဒုက္ခသစ္စာလို့ပိုင်းခြားသိတဲ့အသိတွေဖြစ်သွားလို့ဒါလို့ဒုက္ခသစ္စာကိုဘာနဲ့သိရမှာလဲဒုက္ခသစ္စာအမှန်များကိုခန္ဓာငါးနဲ့သိအောင်ကြံစည်ရှိသူတော်ကောင်းတွေကဒုက္ခသစ္စာအမှန်တရားကိုခန္ဓာငါးနဲ့သိအောင်ကြံသည်ကြံစည်သိလျင်ပယ်မည်စိုက်ခါပွားလို့လေးပါးတရားပေါ်ရမည်လို့ဆိုဩဒီခန္ဓာကိုယ်ထဲမှာသစ္စာတရားတွေပေါ်ဖို့အတွက်ယုံနာမှာသင်္ခါရတရားတို့အလုံးတရားနာနေတဲ့ရှိပေါ့ကိုယ်ခန္ဓာကိုယ်ကြောင့်ကြလင်းဆိုင်ပြီးတော့ဒီခန္ဓာဟာဘယ်အချိန်ကြီးကြီးဘယ်ချိန်ပဲနှလုံးသွင်းလိုက်နှလုံးသွင်းလိုက်။အော်ခန္ဓာကြီးမကောင်းပါလား။ခန္ဓာကြီးကဘာတကူမှကောင်းရှိပါလား။တောင်းမြင်လား။ဒါကြောင့်မလို့ကိုယ့်ကိုယ်ကိုစင်ရတယ်ပြောတာပေါ့။တံဘိင်္ဂါရအနိစ္စာတိယေတာပညာယပတ္တိဒန္နိပိန္ဒိတို့ပြင်တာမကောဝိသုတိယပြညာက။သံဘိကတိသောလုံးစုံလင်ပြုကုသောသင်္ခါရယုံနဲ့ဓမ္မသူတရားသူဒီအနိစ္စာဘတ်တခုမှမမြဲဘူးကိုယ်ကနာကိုယ်ကြီးကိုပေါင်းကြည့်ကြပြီးတော့ကြည်လိုက်ခန္ဓာမမြဲဘူးဘုနာကပေါ်လာတဲ့ဒီနာကပေါ်လာတဲ့တရွာရွာတောင်မင်းတက်ဖြုတ်ဖြုတ်တလုံးလုံးနဲ့တောင်ပြဒီနာထုံးနဲ့ခြင်းနဲ့ကံနဲ့ခံနဲ့အော်မမြဲတဲ့ခန္ဓာကြီးဤနည်းဤတို့ယထာခြင်းကကာလသမင်းနဲ့ပညာယဝိပဿနာဉာဏ်ပညာဖြင့်ပတ်သက်တဲ့ရှင်ရှင်တို့ဤဒီခန္ဓာကိုဉာဏ်လေးနဲ့တတိလိကပြီးကြောင်းဉာဏ်ဆိုင်ပြီးကြည့်လိုက်တာကြည့်တည်တဲ့အချိန်မှာတဲ့ခန္ဓာရဲ့ယုတ်တရားဉာဏ်တရားရူပခန္ဓာဝိတ္တနဲ့ခန္ဓာသိဉ္ဇခန္ဓာသိခန္ဓာကံဝိဉ္ဇဉ်နဲ့ခန္ဓာခန္ဓာ၅ပါးတို့ကိုဓမ္မချင်းတစ်ပါးချင်းဉာဏ်လေးနဲ့ထောက်ကြည့်ယုတ်တရားကြည့်လိုက်ဉာဏ်လည်းမမြဲဘူးဝေဒနာကြည့်လိုက်ဉာဏ်လည်းမမြဲဘူးပညာကြည့်လိုက်ဉာဏ်လည်းမမြဲဘူးသင်္ခါရကြည့်လိုက်ဉာဏ်လည်းမဝိဉ္ဇဉ်လည်းမမြဲဘူးခန္ဓာ၅ပါးလုံးကိုဓမ္မချင်းတစ်ပါးချင်းမြင်အောင်ကြည့်ဓမ္မချင်းတစ်ပါးချင်းမြင်အောင်ကြည့်ရအဲ့လိုတစ်ပါးချင်းတစ်ပါးချင်းကြည့်လို့မြင်တတ်သွားပြီဆိုရင်ခန္ဓာအနိစ္စကိုအနိစ္စလို့တွေ့သွားပြီဒုက္ခကိုဒုက္ခလို့မြင်သွားပြီဆိုရင်တဲ့ဒီခန္ဓာကိုယ်ကြီးကိုညီငွေးလာလိမ့်မယ်ရူပသမိနေပင်တည်းဝိရဏသင်ညာသင်္ခါရဝိညာဏသမိနေပင်တည်းတည်းဒီခန္ဓာငါးပါးကိုညှိငွေ့လာလိမ့်မလို့ချင်းတော့ခန္ဓာကိုယ်ကြီးမကောင်းတာကိုမြင်လာတာကိုခန္ဓာကိုယ်တစ်ခုလုံးဝဉာဏ်နဲ့ကြည့်တဲ့ကြည့်တဲ့မှာဘယ်တော့မှအကောင်းမရှိတာမြင်သွားဘူးဒီခန္ဓာကိုယ်ကြီးကဘာတစ်ခုမှအကောင်းတာမရှိပါလားလို့မြင်လာတိုင်းကြီးမင်းမကောင်းရင်ကြည့်လည်းမကောင်းသွားကြည့်လည်းမကောင်းဘယ်ချင်းကြီးမကောင်းဘူးမကောင်းဘူးမကောင်းမကောင်းတာဗျာအဲ့ဒါလိုမကောင်းတာကိုမကောင်းမှမြင်လာတဲ့ပုဂ္ဂိုလ်ဟာနောက်ထပ်ကျတော့မလူချင်းတော့ခန္ဓာကိုမြင်လာတယ်။ဒုက္ခလည်းမြင်လာဝိညာဉ်လည်းခန္ဓာကိုမြင်လာတယ်။
အဲ့ဒီညီငွေတဲ့စိတ်ညီများလာတဲ့တရားကြောင့်နာတတဘုရားကမလိုချင်တော့ဘူးတဲ့တရားကအဲ့ဒါလောက်တိနိဗ္ဗာန်တဝိရိယစိတ်ညီငွေတဲ့စိတ်ကနေပြီးတော့လွတ်ထွက်ခြင်းတဲ့စိတ်တွေပေါ့ဝိရာဂဝိမုစတိရာဂစိတ်ခန္ဓာကိုယ်ဘဝကိုတတ်မဲ့စရာမရှိတော့ဘူးတတ်မဲ့စရာတွေ့တတ်စရာမျက်လုံးသာဘာမှမရှိတော့ဘူးခန္ဓာကိုယ်မလိုချင်တော့ဘူးမလိုချင်တော့မလိုရောက်ဘူးခန္ဓာကိုယ်ရောချဘဲကောင်းလာလို့အဲ့ဒီကနေပြီးတော့ဝိရာဂဝိမုဒ္ဒတမေဝိမုဒ္ဒတမေဉာဏဟောတိမေဒီဘုရားဝန်ချာလီတဲ့ဒါကြောင့်လို့တို့တဲ့သူတော်ကောင်းလေးညဆိုဘုရားရဲ့ဆုံးမတရားနောက်လို့ညီမတဲ့ဉာဏ်ကနေပြီးတော့မေညာဘုညာပေါ်သွားတာခန္ဓာ၅ပါးကိုအပြစ်မြင်လို့ရှိရင်ဉာဏ်ဝိဒစိတ်ကဒုက္ခအဆုံးကိုဖြစ်နာမသောတာပန်သမဂ္ဂမေလန္တာတိဖြစ်သွားကြတယ်တဲ့ဒီနေ့အခုအချိန်ကြီးပဲအစလေးမှာရှင်မပြုခင်လေးမှာအလုံးသက်သာတည်ဝင်နိုင်မသားကုသိုလ်ကောင်းမှုအဆင်ပြေလို့ကြောင့်ယင်းမင်းကပုံညာကံမင်းနဲ့ယင်းနည်းရဲ့ကိုဒီမှာမြတ်တို့ကိုလုံပြီးတရားဖြစ်နေတဲ့ဒါနာညာရောက်တဲ့ဘုရားတော်မြတ်ကိုနိုင်မသားရသောကုသိုလ်ဒီနာတရားဆွမ်းတော်တို့ကြောင့်အာဇာတိအစရာအပြာတိအမနာဦးကြီးနိုင်တဲ့ကိညာဖြစ်တော်နေပါချတာတို့ယင်းဒီစားရောက်နေအောင်ဘုရားအားထုတ်နေကြစေကုန်ရာတည်းကဲတရားပြီးသွားပြီ